တားအပြင်တိမ်မြုပ်ပျောက်ွယ်လူနီးပါဖြစ်နေတဲ့တိုင်းသားလူမျိုးများရဲ့ရင်ကျေးမှုဒလိထုံးတိုင်းမျိုးကိုမှတ်တမ်းတင်ရေးပြည်သူ့ရဲအင်းနဲ့နိုင်ငံတော်တိုးတက်မှုလုပ်ငန်းစဉ်တွေလှုပ်ဆောင်နေချိန်မှာပြိပက1800တွေတဲ့မော်ဝင်မိစီဖို့ဂရုစိုက်ထားဖို့တမရဝင်းမြင့်ကပြောလိုက်ပါတယ်။ဒီနေ့에라라18ရက်နေ့မြမနေ့တက်ကိုမင်္ဂောမှာထည့်သွင်းပြောကြားခဲ့တာပါ။ ပြည်သူလူထုကြီးအနေနဲ့ပါသာရေးလူမှုရေးနိုင်ငံရေးစရဲပြပကထောင်ချောက်တွေကိုဝင်မိစေဖို့ ਨੇ မိမိတို့ကိုအာရုံမြောင်းလမ်းကြောင်းလွှဲတဲ့အဖြစ်ပြဲတွေကိုလည်းသတိပြုကြဖို့တိုက်တွန်းထားပါတယ်ကျွန်တော်တို့ဆိုရအနေနဲ့ဘယ်လိုပဲစိန်ခေါ်မှုတွေအခက်အခဲတွေအကြက်တဲတွေရှိနေပါစေပြည်သူလူထုရဲ့နှားလဲစာနာမှုပူပေါင်းပါဝင်မှုကူညီပံ့ပိုးမှုတွေနဲ့ဒီမိုကရေစီဖက်ဒရယ်ပြည်တော်စုခီးကိုကြော်လွားအောင်မြင်နိုင်မယ်လို့ အ케이မှာရှင်ကြิบပါတယ်ပြည်သူလူလူကြီးကလဲဘာသာယေလူမျိုးယေနိုင်ငံယေပြိပခထောင်ချောက်ထဲသို့မဝင်မိစီရံယူဆိုက်ကြစီလိုပါတယ်မိမိတို့အားအုံပြောင်းလမ်းကြောင်းလွှဲတဲ့အဖြစ်ပြည့်များကိုလဲသတိပြုကြစီလိုပါတယ်လှုပ်သောผ่นဤမှုများကိုလဲစိတ်ခံစားမှုဖြင့်မတုံ့ပြန်မိကြရံသတိရှိကြစီလိုပါတယ်တန်မှု ਨੇ တန်မှုတင်အင်အားများ တီးဆောက်ခဲ့ပါတယ်။ဝန်ထမ်းတွေအငင်းစားယူသွားကြိမ်ပါ။တိတ်ခါရှိရှိနေသွားနိုင်ရွဲ့အတွက်ဝန်ထမ်းအင်အားများလဲတီးဆောက်နိုင်ပြည်သူတွေအနေနဲ့ဘလို့စိန်ခေါ်မှုတွေပဲရှိပါစေအခက်အခဲတွေပဲရှိပါစေပြည်သူလူထုရဲ့နားလေဆာနာမှုပူပေါင်းပါဝဲမှု၊ကုညီပံ့မိုးမှုတွေနဲ့ဒီမိုကရေစီဖက်ထရယ်ပြည်အောင်ဆိုကြီးကိုကြော်လွှားအောင်မြင်နိုင်မယ်လို့ရှင်ကြီးရဲ့လို့လဲတမ္မရာကြီးဦးမြင့်ကပြောပါ အပြင်ဖြစ်ပေါ်လာတဲ့လုံးသောဖန်နီးမှုတွေကိုစိတ်ကန်စားမှုတွေနဲ့မတုံ့ပြန်စီဖို့လေသတိပြုကြစီဖို့တမရကနှစ်တင်မင်းကမှထည့်သွင်းပြောကြားခဲ့တာပဲဖြစ်ပါလိမ့်ရှင်ဖန်နီးပိလေးရရှိပါတယ်ပြိပောက်မြမအလူသမားများလုံဂျုံဘေးကင်းမှုနဲ့ရတဲ့ရတတ်တဲ့အခွင့်ရေးတွေရရှိခံစားနိုင်ဖို့တိုးမြင့်လှုံ့ဆောင်ပေးနိုင်ခဲ့ပါတယ်လုံဂျုံစိတ်ချရတဲ့ရွှေပြောင်းသွားလား